ရန်ပြန်လာလို့နမိကိုပေးခဲ့ပါတယ်။အဲ့ဒီရကန်းစင်လေးနဲ့ပဲကျမသမီးကိုပြန်တင်ပေးခဲ့ပါတယ်။အခုလိုရေပေးကြရောက်တဲ့အခါမှာကျမတို့ရကန်းစင်လေးတွေအားလုံးပြည့်စုံသွားခဲ့တယ်။ညှော်လင့်ချက်တွေဆုံးရှုံးသွားပြီလို့ကျမတို့ကထင်ခဲ့တယ်။ညှော်လင့်ချက်တွေမဆုံးသေးပါဘူး။မြန်မာပြည်သူတွေနဲ့ကိုကာကိုလာတို့အတူတူမတည်ခဲ့တဲ့ရမုံမျိုးအတုံးပြုပြီးအန်အေဂျီဟာကလေးမျိုးရဲ့အသက်မွေးညောင
မြန်မာနိုင်ငံအတွက်အကောင်းဆုံးလုပ်ပေးနိုင်မယ်လို့ယုံကြည်ပါတယ်။